နောက်ငွေရှာလို့ရတဲ့နည်းလမ်းလေးတစ်ခုကတော့ကျွန်တော်တို့ affiliate marketing လုပ်ပြီးတော့ငွေရှာလို့ရတဲ့နည်းလမ်းလေးဖြစ်ပါတယ်ဆိုတော့ affiliate marketing ဆိုတာကတနည်းအားဖြင့်တော့ကျွန်တော်တို့သူများ product ကိုကဂျားတွေကနေ promote လုပ်ပေးတာပေါ့ကို့မှာလည်းကိုယ်ပိုင် media channel တစ်ခုရှိတယ်ပေါ့နော်ဟိုမှာ website သို့မဟုတ် Facebook သို့မဟုတ် YouTube channel ပေါ့အဲ့လိုမျိုး media channel တစ်ခုရှိတယ်အဲ့ဒီ channel မှာကျွန်တော်တို့ကဒီ content တွေကျွန်တော်တို့ရဲ့ဖန်တီးနေတဲ့ကိုယ်ပိုင်ဖန်တီးနေတဲ့ content တွေတင်ဆက်ရင်းနဲ့အဲ့ဒီ product ပေါ့အဲ့ဒီ product ရဲ့ link ကိုကျွန်တော်တို့ကယူပြီးတော့မှကျွန်တော်တို့ဒီpromote လုပ်ပေးတယ်ပေါ့နော်ဆိုတော့အဲ့ဒီအကြောင်းအရာကိုလည်းကျွန်တော်တို့ကအဲ့ဒီကို promote လုပ်ပေးတဲ့ product နဲ့ relevant ဖြစ်တဲ့ content ကိုလည်းဖန်တီးပြီးတော့ video တွေလုပ်တယ်အဲ့တော့ကြည့်ရှုတဲ့လူတွေကစိတ်ဝင်စားပြီးတော့အဲ့ဒီ link ကိုနှိပ်ပြီးတော့မှအဲ့ဒီ PC ကိုဝေဖြစ်သွားတယ်သို့မဟုတ်ကျွန်တော်တို့ကအဲ့ဒီviewer တွေကိုသူ action ကို action usage နဲ့ action တစ်ခုကိုဖြစ်မြောက်အောင်လုပ်သွားတယ်ဆိုရင်ကျွန်တော်တို့က commission ရတယ်နော်ရှင်းရှင်းလေးပြောရမယ်ဆိုရင်ဗျာကျွန်တော်ကဝေးသေးခြင်းတယ်ဆိုရင်အဲ့ customer ကအဲ့ product ကိုအဲ့ link ကိုနှိပ်ပြီးတော့အဲ့ product ကိုဝေသွားတယ်ဆိုရင်ကိုကျွန်တော်တို့က commission ရမယ်ပေါ့ဗျာဆိုတော့အရန်ကိုရိုးရှင်းပါတယ်အဲ့တော့ဒီလိုမျိုးတချို့ဆိုရင်လည်းဒီရောင်းကောင်းအောင်ဆိုပြီးတော့အဓိကလုပ်ထားတာပဲပေါ့တစ်ဖက်ကလည်း product တွေအနေနဲ့ဒီ creator တင်နဲ့ပူးပေါင်းပြီးတော့သူတို့ကဒီပစ္စည်းတွေကိုရောင်းကောင်းအောင်လုပ်တဲ့နည်းလမ်းတစ်ခုပေါ့အဲ့တော့ creator တွေအနေနဲ့ကအဲ့လို affiliate ပေးထားတဲ့ဒီ website product company ပေါ့နော်သူတို့ရဲ့ website တွေကနေပြီးတော့အဲ့ product link ကိုကျွန်တော်တို့ကယူမယ်ယူပြီးတော့မှကိုယ့်ရဲ့ contact ဖန်တီးတဲ့နေရာမှာကျွန်တော်တို့က promote လုပ်မယ်အဲ့တော့လာကြည့်တဲ့ viewer တွေကအဲ့ဒီ link ကိုနှိပ်ပြီးတော့မှအဲ့ဒီ product ကိုဝယ်သွားမယ်သို့မဟုတ်တခြားအကြောင်းအရာတစ်ခုခုပေါ့နော်တကယ်ကို action usage ခြင်းတဲ့ဟာတစ်ခုကိုသူတကယ်လှုပ်ဆောင်သွားရဲဆိုရင်အဲ့ဒီအတွက်ကိုကျွန်တော်တို့ကဒီ commission တွေရမယ်ပေါ့ဆိုတော့ဒီ affiliate marketing လုပ်မဲ့ process အနေနဲ့ဆိုရင်တော့ကျွန်တော်တို့ကခုနပြောသလိုကျွန်တော်တို့မှာဒီကိုယ်ပိုင် channel ရှိရမယ် channel ဆိုဒီမှာကျွန်တော်ဒီနားမှာ engaging channel လို့ရေးထားတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကကိုယ့်ရဲ့ channel ကဒီ video တွေကအရင် engaging ဖြစ်နေတယ်ဆိုရင်အများအဖြစ်တော့ကိုယ့်ရဲ့ viewer တွေကို run မိုးနိုင်မယ်ပေါ့နော်။ကိုယ့်မှာ followers တွေအများကြီးရှိတယ်ကိုယ့်ရဲ့ video တွေကလည်းအရင်ကို engaging ဖြစ်နေတယ်ဆိုရင်ကိုကဒီ product ကို promote လုပ်တဲ့အချိန်မှာကိုယ့်ရဲ့ viewer တွေက relay link ကိုဝင်ကြည့်ပြီးတော့မှ action ယူဖို့များတယ်ပေါ့နော်။ဆိုတော့အဓိကတော့ကိုယ့်မှာ number 1ကကိုယ့်ရဲ့ channel ကအရင်ဆုံး engaging ဖြစ်အောင်ပေါ့နော်။အရန် followers တွေများပြီးတော့မှ content တွေ video ကိုနဲ့ engage ဖြစ်အောင်အရင်ဆုံးဖန်တီးဖို့လိုတယ်လို့ကျွန်တော်ဆိုလိုချင်တာเนาะအဲ့လိုဖြစ်သွားပြီဆိုရင်တော့ကျွန်တော်က product ဘိုင်းကိုလိုက်ရှာမှာဘယ်လို product ကို promote လုပ်မလဲ affiliate ပေးထားတဲ့ product တွေပေါ့ဒါကတော့ကျွန်တော်တို့ဒီ Google မှာလိုက်ရှာလို့ရတာအများကြီးရှိပါတယ်တကယ်ပတ်စံပေးရတာအများကြီးရှိတယ်ဒါပေမဲ့တခုရှိတာကတော့ကျွန်တော်တို့ကမြန်မာပြည်အနေနဲ့စဉ်းစားမယ်ဆိုတော့ဒီမြန်မာပြည်အနေထားအနေနဲ့ဒီကလူတွေဝေခြင်းနဲ့ဝေနိုင်မဲ့ product အနေထားလက်လန်းမီတဲ့ product ပေါ့အများအပြားတော့ကျွန်တော်ထင်တာကတော့ digital products တွေကပဲပို့ပြီးတော့မှဒီကလူတွေနဲ့လက်လန်းမီဖို့များမယ်ထင်တယ်။ဥပမာ physical products တွေကိုမှာဖို့ကျတော့တချို့ e-commerce website တွေကကျတော့ဒီကိုမပို့ပေးတာတော့ဘာလို့ရှိရတယ်။ဒါပေမဲ့တချို့တွေပို့ပေးပါတယ်မှာ AliExpress တို့ဘာလို့ဆိုရင်လည်းဒီမြန်မာပြည်ပို့ပေးတာမျိုးတွေရှိရပေါ့နော်။ဆိုတော့ဒါပေမဲ့အများအပြားတော့ဒီ digital products တွေပေါ့ဥပမာ website တို့ဒီ WordPress တို့ဘာလို့ဆိုရင်လည်းဒါတချို့ plugin တွေဆိုရင်ဝေရတာရှိရပေါ့နော်ဆိုတော့ဒါတွေဆိုရင်ကိုညွှန်းပေးရင်းနဲ့နော်ဒီ WordPress ထောင်ကျင်တဲ့လူငယ်တယောက်ကလူတွေကစိတ်ဝင်စားပြီးတော့မှဝေလိုက်တာမျိုးပေါ့နော်ဒါတွေကလည်းဒီဖြစ်နိုင်နေပေါ့နော် digital goals တွေဆိုရင်အလွယ်တကူနဲ့ဝေလို့ဝေဖို့လက်လန်းမိတယ်ပေါ့ဥပမာကိုယ်မှာ Visa Cash ရှိုံနဲ့ PayPal account တွေရှိုံနဲ့ကျွန်တော်တို့ကဒီ products တွေကိုဝေလိုက်အောင်ပဲပေါ့နော်ပြီးရင်ကိုယ့်ရဲ့ computer ထဲကိုတခါတည်းသူတို့ကဒီပို့လိုက်အောင်ပဲဆိုတော့ digital goals တွေကအများကြီးတွေ့တယ်ပေါ့နော်ဂျားထဲမှာဒီ transport တွေပါတယ်ဘာမှမလိုဘူးလေအဲ့တော့ဒီကို promote လုပ်မယ်ဆိုရင်တော့ဒါကိုအတွက်ဒီဝေသူတွေတကယ်လက်လန်းမိနိုင်တဲ့ product မျိုးကိုတော့ရွေးချယ်ဖို့လိုပါတယ်အဲ့တော့ဒီလို affiliate product တွေကိုဘယ်လိုရှာမလဲဆိုရင်ကျွန်တော်တို့ဒီ Google ထဲမှာတော့ဒီ affiliate ပေးနိုင်တဲ့ product မျိုးတွေဥပမာ digital ဆိုရင်ဒါ affiliate digital product ဆိုပြီးတော့ဒါလိုက်ရှာကြည့်ရင်လည်းရတယ်ပေါ့နော်အဲ့တော့အဲ့ဒီထဲမှာကိုတခြားရွေးဖို့တော့လိုတယ်ဒီ website တွေကတကယ် affiliate လုပ်တဲ့လူတွေကိုတကယ်ပတ်စံပေးနေရလားပေါ့နော်ဒါတွေက fake လားတကယ် authentic လားတကယ်ပတ်စံရကြလားဆိုတာတွေကိုတော့ကိုယ်အနေနဲ့တော့တေချာရွေးချယ်ဖို့လိုပါတယ်เนาะပြီးရင်တော့ကျွန်တော်တို့ကဒီ product တွေကိုရွေးချယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ product တွေကိုဒီ promote လုပ်တဲ့အပိုင်းပေါ့ promote လုပ်ဖို့ဆိုဥပမာကျွန်တော်တို့ကဒီ beauty blogger တယောက်ဆိုပါတော့ beauty blogger တယောက်ဆိုရင်တော့ဒီ cosmetic ပစ္စည်းတစ်ခုကို promote လုပ်မယ်ဆိုရင်ဒီ cosmetic ပစ္စည်းနဲ့ပတ်သက်ပြီးတော့ review လုပ်တဲ့ပုံစံမျိုးနဲ့ပြောရင်းနဲ့မှာအောက်က link လေးကိုနှိပ်ပြီးတော့တွားကြည့်ပါဝင်မယ်ဆိုရင်မှတွားဝေလို့ရတယ်เนาะဥပမာကျွန်တော်တို့ကဒီ ebook တစ်ခုကိုကျွန်တော်တို့ promote လုပ်ပေးမယ်ပေါ့เนาะ ebook တစ်ခုကိုဒီမှာ Amazon က ebook ပဲ Amazon က ebook ပေးထားပါတော့သူတို့ကလည်း affiliate ပေးတာမျိုးရှိတယ်
အဲ့ဒီဟာကိုကျွန်တော်ကအဲ့ဒီ ebooks လေးရဲ့ဒီစာအုပ်လေးကောင်းကြောင်းကိုကျွန်တော်ဒါ book review အနေနဲ့လုပ်မယ်ပြောပြမယ်တကယ်တော့ဒီစာအုပ်လေးကိုဝေချင်တယ်ဆိုရင်အောက်က link လေးကိုနှိပ်ပြီးတော့ဝေသွားပါဆိုရင်တကယ်စိတ်ဝင်စားတဲ့လူတွေကအဲ့ဒီ link နှိပ်ပြီးတော့ဒီစာအုပ်လေးကိုဝေချင်တဲ့အတွက်ကြောင့်တော့ဝေမယ်ဟိုမှာကိုယ့်စီက affiliate link ကတချို့ဒီတော်တော်များများ discount ရတယ်ပေါ့နော် affiliate ပေးတဲ့လူတွေ affiliate join ထားတဲ့လူတွေကို discount ပေးတယ်ပေါ့ဒီ affiliate program company ဘက်ကနေပြီးတော့ discount ပေးတာမျိုးရှိတယ်ဥပမာအားကြောင့်မလို့ viewer တွေအနေနဲ့ affiliate link လေးကိုနှိပ်မိဆိုရင်ဒါဘယ်လောက် discount ရမယ်ဆိုတဲ့ပုံစံမျိုးတွေနဲ့သူတို့မက်လုံးပေးလို့ရတယ်ပေါ့နော်အဓိကတော့ကျွန်တော်တို့ကနောက်တစ်ဆင့်နေနဲ့ကတော့အဲ့ promote လုပ်ပြီးတော့ကိုယ့် links ကိုအများ clicks တွေများရဖို့ကလည်းအရင်ရေးကြည့်တယ်နော်အဲ့တော့ကျွန်တော်တို့ဘယ်လိုပုံစံနဲ့လုပ်မလဲဒါတွေက content strategy နဲ့ဆိုင်သွားပြီပေါ့နော်ဒီ link များရဖို့ကျွန်တော်တို့ link list များရဖို့ strategy ဘိုင်းတွေကိုလည်းကျွန်တော်စဉ်းစားဖို့လိုတယ်။ဟိုမှာကျွန်တော် YouTube channel မှာဘယ်လို content တွေနဲ့တင်ဆက်ပြီးတော့မှเนาะဒီ link ကိုကြည့်ဖို့ဝင်ကြည့်ဖို့ဘယ်လို content တွေကိုကျွန်တော်ဖန်တီးတင်ဆက်မှာလဲဒီအကြောင်းအရာတွေကိုတော့ကျွန်တော်စဉ်းစားဖို့လိုတယ်။အဲ့တော့ဒီဟာတွေအကုန်လုံးကျွန်တော်တို့ဘက်ကနေပြီးတော့ပြင်ဆင်လို့ပြီးသွားပြီဆိုရင်ကျွန်တော်တို့က payment ချိတ်ရမယ့်အပိုင်းအနေနဲ့ကျွန်တော်ရှိမယ်။เนาะ payment ကတော့ကျွန်တော်တို့မှာ Visa PayPal ပြီး Google AdSense တို့ကျွန်တော်တို့ကချိတ် account တွေဖွင့်ထားဖို့လိုတယ်ပေါ့နော်ဒီမှာလဲ Google AdSense တို့ account တွေဖွင့်ထားဖို့လိုပါတယ်အဲ့ဒါမှကျွန်တော်တို့ကဒီ affiliate website နဲ့ကျွန်တော်တို့ကဒီ account တွေနဲ့ကျွန်တော်ချိတ်ဆက်ပြီးတော့သူကနေဒီ affiliate commission ရတယ်ဆိုရင်ကျွန်တော်တို့ဒီ account တွေငွေထည့်ပေးမှာပေါ့နော်တချို့အရာတွေကျတော့လေ direct PayPal တို့ဘာလို့နဲ့ Visa တို့နဲ့ join လိုက်ရင်သူတို့ direct ငွေထည့်ပေးတာမျိုးတွေရှိတယ်ဒါကတော့ဒီကို affiliate join ထားတဲ့ partner ပေါ်မှာဒီ partner program ပေါ်မှာပဲမူတည်မှာပေါ့နော်သူတို့ဘက်ကနေဘယ်လိုပုံစံမျိုး payment နိုင်ငွေချေပေးလေးဆိုတဲ့အပိုင်းကတော့အဲ့ဒီပိုင်းမှာပဲမူတည်ပါလိမ့်မယ်အဲ့တော့ကျွန်တော်တို့တည်ထားမှာကျွန်တော်တို့မှာဒီ affiliate marketing ကနေငွေရှာမယ်ဆိုရင်ကျွန်တော်တို့ကနေ engaging ဖြစ်တဲ့ channel ရှိရမယ်ဒီ channel တွေက YouTube channel သို့မဟုတ် Facebook page တခုသို့မဟုတ် website ပေါ့နော်ဒီ website တွေပေါ်မှာကိုက engaging ဖြစ်နေတဲ့ content တွေဖန်တီးပြီးသားဖြစ်နေရမယ်ပေါ့နော်ကိုယ့်ရဲ့ video တွေကအရင်ကိုဒီ engaging ဖြစ်နေတဲ့အနေထားမှာရှိရမယ်ပြီးရင် followers ကလည်းအနေထားတစ်ခုမှာရှိနေဖို့လိုတယ်เนาะပြီးရင်တခြားကျွန်တော်တို့ဒီနောက်တစ်ဆင့်နေရတော့ကျွန်တော်တို့ကဘယ်လို products တွေကို promote လုပ်မလဲစဉ်းစားရမယ်ပေါ့နော်ဒီ products တွေကိုကျွန်တော်တို့နောက်တစ်ဆင့်က promotion လုပ်တဲ့အပိုင်းပေါ့ promote လုပ်ဖို့အတွက်ကိုကျွန်တော်တို့ strategy စဉ်းစားရမယ်เนาะ strategy တွေဘယ်လိုပုံစံမျိုး content တွေကိုတင်ဆက်မလဲဘယ်လိုနေရာတွေမှာကျွန်တော်တို့ link list တွေများရအောင်ဘယ်လိုနေရာတွေမှာထပ်ပြီးတော့ဒီ links တွေကိုကျွန်တော်တို့က promote လုပ်မလဲဒါတွေကိုလည်းကျွန်တော်တို့ထပ်ပြီးစဉ်းစားမှာဖြစ်တယ်ဆိုတော့ဒီ process တွေပြီးသွားပြီဆိုရင်နောက်ဆုံးအနေနဲ့ကျွန်တော်တို့က payment ချိတ်ဖို့အတွက်ကိုကျွန်တော်မှာ Visa account နဲ့ဖွင့်ထားသလားเนาะ PayPal account တွေဖွင့်ထားပြီးပြီလားဒီ Google AdSense account တွေရောဖွင့်ထားပြီးပြီလားဒီအပိုင်းတွေကိုလည်းကျွန်တော်တို့ပြင်ဆင်ထားဖို့လိုပါတယ်ဒါဆိုရင်ကျွန်တော် affiliate marketing ဒီကနေပြီးတော့ငွေရှာဖို့ဝယ်ကူသွားပြီဖြစ်ပါတယ်မဟုတ်ရင်ကျွန်တော်တို့ကဒီ YouTube channel ထောင်တယ်ဆိုတာလည်းကျွန်တော်အချိန်ပေးရတယ်အချိန်ပေးရတဲ့အတွက်ကြောင့်ကျွန်တော်တို့ကတစ်နှစ်ဖြစ်ရင်လည်းဖြစ်မယ်နှစ်နှစ်ဖြစ်ရင်လည်းဖြစ်မယ်ဘယ်ခါမှငွေရမလဲဆိုတာကျွန်တော်တို့ကမသိချနိုင်ဘူးအဲ့တော့ကျွန်တော်တို့ကစိတ်ဝင်စားတဲ့ຢာတွေကိုကျွန်တော်တို့က like ပြီးတော့လုပ်မယ်ဆိုရင်ဒီလို content တွေကိုရွေးမယ်ဆိုရင်တစ်ချိန်ချိန်မှာကျွန်တော်တို့စိတ်တဲ့ကြာတာပဲဖြစ်ဖြစ်ကျွန်တော်တို့ boring ဖြစ်သွားတာပဲဖြစ်ဖြစ်ကျွန်တော်တို့ခဏတစ်ဖြုတ်လုပ်လိုက်ပြီးတော့မှရက်လိုက်ရင်ကျွန်တော်တို့အတွက်အချိန်ပေးရကြုံမနှက်ဘူးเนาะအောင်မြင်ဖို့ကျွန်တော်တို့ဒီမရှိနိုင်ဘူးเนาะအဲ့အတွက်ကြောင့်မို့ကျွန်တော်တို့ကတကယ့်ကိုဆရာထက်သန်နိုင်မဲ့အကြောင်းအရာတစ်ခုကိုရွေးချယ်ပြီးတော့မှနေချင်းကိုရွေးချယ်သင်ပါတယ်ပြီးတော့မှကျွန်တော်တို့ကဒီအကြောင်းအရာပေါ်မှာကျွန်တော်တို့ synthesize လုပ်နေမှာဖြစ်တယ်ပေါ့เนาะအဲ့တော့နေချင်းကိုကျွန်တော်ရွေးပြီးသွားပြီဒီမှာကျွန်တော်ဒီနားမှာကျွန်တော် gaming နဲ့ပတ်သက်ပြီးရွေးလိုက်တယ်ဆိုတော့အဲ့ဆိုရင်ကျွန်တော်တို့နေချင်းတစ်ခုကျွန်တော်တို့မှရသွားပြီပေါ့เนาะဆိုတော့အဲ့ gaming နဲ့ပတ်သက်တာတွေပဲကျွန်တော်တင်တော့မယ်ပေါ့ဘယ်လို game ကဘာတွေကောင်းကြအောင်
နော်စာသဖြင့် game ဘလို့ဘယ်ဘယ် game တွေဆိုရင်ပတ်စံရအောင်စာသဖြင့်ပေါ့အဲ့လိုမျိုးတွေနဲ့ကျွန်တော်တို့ content တွေကို gaming တွေနဲ့ပတ်သက်ပြီးတော့ content တွေတင်မယ်ပေါ့အဲ့တော့တင်ဖို့အတွက်ကိုကျွန်တော်တို့နောက်တစ်ဆင့်အနေနဲ့ကတော့ကျွန်တော်တို့ကတော့ဒီ channel creation ပိုင်းပေါ့ဒီဒါတော့လွယ်ပါတယ် channel creation ပိုင်းကတော့တကယ်လို့ဒီကြောင်းနာရည်နဲ့ပတ်သက်ပြီးတော့ပိုဒီတေးသိချင်တယ်ဆိုရင်လည်းကိုနားမလည်တာရှင်းနေကျွန်တော်ရဲ့ဒီဗီဒီယိုလေးအောက်မှာမေးခဲ့ပါဟိုမှာဘယ်ဟာလေးကိုဖြစ် tutorial အနေနဲ့ဗီဒီယိုလုပ်ပြီးတော့တင်ပေးပါကျွန်တော်ပြောခဲ့ရဆိုရင်လည်းကျွန်တော်အနေနဲ့နောက် content တွေမှာဒီအကြောင်းအရာလေးတွေကိုကျွန်တော်ဗီဒီယိုလုပ်ပြီးတော့ပြန်တင်ဆက်ပေးပါမယ်เนาะဆိုတော့အဲ့အတွက်ကိုလုံးဝစိတ်ပူပါနဲ့တခုခုမရှင်းတာရှိရင်သိကျင်တာရှိရင်ဘယ်လိုလုပ်ရမလဲဆိုတာလေးတို့သိကျင်တာရှိရင်ကျွန်တော်ကိုဗီဒီယိုလေးအောက်မှာမှန်နေပေးပါเนาะ Okay အဲ့မှာ YouTube channel creation လုပ်ရမယ်ပေါ့နော် YouTube channel ထောင်ရမယ်ပြီးရင်ကျွန်တော်တို့ကနောက်တစ်ဆင့်အနေနဲ့ကကျွန်တော်တို့မှာ YouTube channel လေးရှိနေပြီဆိုရင်ကျွန်တော်တို့က content เนาะ content ကိုဘယ်လိုတင်ဆက်မလဲအဲ့မှာစဉ်းစားအဲ့မှာစဉ်းစားရမယ်ပေါ့နော် content တွေကိုဘယ်လိုပုံစံတင်ဆက်မလဲဥပမာကျွန်တော်တို့ကဒီမှာကျွန်တော်ရှင်းမှပြောတော့ဥပမာကျွန်တော်တို့ကဒီမှာ design နဲ့ပတ်သက်ပြီးတော့ကျွန်တော် content တွေတင်ဆက်တော့မယ်ဆိုရင်ဒီမှာ content ကဒီတစ်ပတ်ကိုဘယ်နှခုဒီ design တွေနဲ့ပတ်သက်ပြီးတော့ဘယ်လိုတင်ဆက်မလဲတစ်ပတ်ကိုတစ်ခုတင်မလားเนาะတစ်လားကိုတစ်ခုတင်မလားဒါပေမဲ့တေချာတာကျွန်တော် consistent ဖြစ်နေကျွန်တော်တင်နေဖို့တော့လိုတယ်ကျွန်တော်တို့ကတစ်ပတ်ကိုဒါငွေရတာငွေမရတာခဏထားအောင်ပေါ့နော်အဲ့တော့တစ်ပတ်ကိုတစ်ပုတ်ပုံမှန် consistency ကြကြတင်ဖို့လိုတယ်เนาะအဲ့တော့ပုံမှန်တင်သွားပြီးတဲ့အခါကျမှပဲကျွန်တော်တို့ကဒီအောင်မြင်မှုတစ်ခုစီကိုရောက်နိုင်မယ်ပေါ့နော်ဆိုတော့အဲ့လို content တွေကိုကျွန်တော်ကြိုး plan ရမှာပေါ့ဥပမာတစ်ပတ်ကို content တင်မယ်ဆိုဘယ်အကြောင်းအရာတွေတင်မှာလဲဘယ်လိုပုံစံတွေတင်မှာလဲဒါတွေကိုကျွန်တော်ကကြိုးပြင်ပြီးတော့မှ creation လုပ်လို့ရမယ်ပေါ့နော်ဆိုတော့လိုအပ်တဲ့ resource တွေစုဖို့လိုတယ်ကျွန်တော်တို့တစုံတစ်ယောက်ကိုရှင်းပြရမှာဖြစ်တဲ့အတွက်ကြောင့်ကိုယ်အနေနဲ့ကိုတင်ဆက်မဲ့ content ပေါ်မှာအများကြီးလေ့လာဖို့လိုတယ်ပေါ့နော် research တွေအများကြီးလုပ်ထားဖို့လိုဒါမှကိုတစ်ဖက်သားကိုတေးကြလေပြောပြလို့ရမှာပေါ့နော်အဲ့အတွက်ကြောင့်မို့ကျွန်တော်တို့ content plan တခုကျွန်တော်တို့မှာ format လေးနဲ့ဘယ်နေ့ဘယ်ရက်မှာပါတင်မယ်ဆိုတော့ timetable လေးပုံစံမျိုးပေါ့နော်ဒါလေးနဲ့ကျွန်တော်တို့လုပ်ထားပါ content plan ရှိရမယ်အဲ့တော့ content plan လုပ်ထားပြီဆိုရင်နောက်တစ်ဆင့်က content creation process ပေါ့ဥပမာကျွန်တော်တို့ဒီ content ဒီခေါင်းစဉ်တစ်ခုနဲ့ဒီ content ကိုတင်ဆက်ဖို့ကျွန်တော်တို့ကတေချာပြင်ဆင်ထားပြီးဆိုရင် content creation process မှာကျွန်တော်တို့ video editing လုပ်တဲ့အပိုင်းတွေပါလာမယ်ပေါ့နော်ဒီမှာ video တွေအမှာ screen recording လုပ်ဖို့လိုလားဥပမာကို recording လုပ်မယ်ပေါ့နော်ကို video ရိုက်မယ်နော်ကိုပြောတဲ့အကြောင်းအရာတွေ video ရမယ်ဘယ်လိုပုံစံနဲ့ script တွေကိုပြင်ဆင်မလဲနော်ဘယ်လိုပြောမလဲကိုယ့်ရဲ့ audience တွေကိုဒါတွေလိုလာမယ်သို့မဟုတ် audio recording လုပ်တဲ့ဟာတွေနော် audio ဘိုင်းတွေကို editing လုပ်ရမယ့်အပိုင်းတွေပါလာမယ်ဆိုတော့ဒီထဲမှာကျတော့ကျွန်တော်တို့က video editing လုပ်တဲ့အပိုင်းတွေပါမယ်နော် content creation video editing software လုပ်တဲ့အပိုင်းတွေပါမယ် video recording လုပ်တဲ့အပိုင်းတွေပါမယ်ပေါ့နော်ဆိုတော့ဒီ footage တွေကို collection လုပ်တဲ့အပိုင်းတွေလည်းပါလာမယ်ပေါ့နော် content creation အပိုင်းဒါလည်းအချိန်ပေးရမယ်အဲ့တော့ content plan ကတော့ကြိုပြီးတော့ content မဖိုင်တေးခင်မှာကြိုပြင်ဆင်တာကိုယ့်ဘက်ကနေဒါတွေ plan တေချာဖြစ်သွားပြီဆိုရင် content creation ပိုင်းကတော့ဒီ content ကိုစပြီးတော့မှကို video ရိုက်မယ် video ရိုက်ပြီးရင်ဒီ video ရလာတဲ့ editing တွေfootage တွေကိုကျွန်တော်တို့က editing တွေလုပ်မယ်เนาะ file နဲ့ကျွန်တော်တို့ content တစ်ခုအနေနဲ့တင်ဆက်လို့ရတဲ့အနေထားဒီ video editing တွေနဲ့ကျွန်တော်တို့က editing လုပ်သွားအောင်ပဲပေါ့နော်ဆိုတော့အဲ့လိုရလာပြီကျွန်တော်တို့ content တွေကိုလည်းလိုပုံစံနဲ့တင်ဆက်ပြီးတော့အဆင်ပြေသွားပြီဆိုရင်နောက်တစ်ဆင့်ကျွန်တော်တို့ကစဉ်းစားရမှာက YouTube ကလည်းကျွန်တော်ငွေ streaming ဖြစ်လာဖို့ကိုစီကိုရလာဖို့ကျွန်တော်တို့ယူရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ goals ကိုနောက်ဆုံးမှာတော့ကျွန်တော်တို့ဒီဟာကိုရအောင်ကျွန်တော်တို့စူးစမ်းရမယ်ပေါ့ဒီတော့ YouTube ကနေငွေရဖို့ဆိုရင်ပေါ့နော်ကျွန်တော်တို့ criteria ၄ခုလိုတယ်အဲ့တော့အဲ့ပထမတစ်ခုကကျွန်တော်တို့ YouTube မှာ subscriber 1000ပြည့်ရမယ်နော် subscriber 1000ပြည့်ရပါမယ်ပြီးရင်ကျွန်တော်တို့ကကိုယ့်ရဲ့ YouTube channel ကို public watch hour 4000ရှိရမယ်နော် public watch hour 4000ပြည့်ရမယ်ပြီးရင်ကျွန်တော်တို့နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ two step verification လုပ်ရမယ် two step verification ဆိုတာကကျွန်တော်တို့က email account ပြင်တော့ဒီ code ပေါ့နော်သူတခါရင်းနဲ့ login ဝင်လို့မရဘဲနဲ့ကွာနောက်တစ်ဆင့်ခံရမယ့်ပုံစံမျိုးပေါ့ပို့ပြီးတော့ privacy ကောင်းအောင်ပေါ့နော်ဒါကတော့သူ့မှာပေးထားတဲ့ step တိုင်းလိုက်ပြီးလုပ်လိုက်အောင်ပဲเนาะ two step verification လုပ်ရမယ်ပြီးရင်နောက်တစ်ဆင့်အနေနဲ့ကတော့ no guideline strikes guideline strikes ဆိုတာကတော့သူကသတ်မှတ်ထားတဲ့ဒီ guideline တွေရှိတယ်အဲ့အရာတွေကိုချိုးဖောက်တာမျိုးမဖြစ်ရဘူးပြီးရင်သူများရဲ့ဒီ content တွေကို copy ပြန်ယူပြီးတင်တာเนาะသူများရဲ့ဒီ video တွေကိုပြန်တင်တာဒါမျိုးတွေလုပ်လို့မရဘူးဒါဆိုရင်လည်း copyright မိမှာဖြစ်ပြီးတော့ကျွန်တော်တို့ကြော်ညာမရနိုင်ဘူးအဲ့တော့ဒီအချက်လေးစင်ကိုကျွန်တော်တို့ကဒီ criteria ၄ခုကိုကျွန်တော်တို့ကပြည့်မီနေဆိုရင် YouTube ကနေကြော်ညာ
ရပြီဖြစ်ပါတယ်အဲ့တော့ YouTube channel မှာလည်းကျွန်တော်တို့ကဒီကြော်ညာတစ်ခုတွေအပြင်တခြားသောဝင်ငွေလမ်းကြောင်းတွေလည်းအများကြီးရှိသေးတယ်နော်ခုနကလိုကျွန်တော် affiliate တွေလည်းဒီ YouTube ကနေတစ်ဆင့်လုပ်လို့ရတယ်တခြား brand တွေကို promote လုပ်ပေးနေတယ်ကျွန်တော်တို့ကဟိုပတ်စံရနိုင်နော်ဆိုတော့တခြားဒီကျွန်တော်တို့မှာ YouTube channel အောင်မြင်သွားပြီ YouTube channel လူတွေအများကြီး followers တွေ subscribers တွေအများကြီးရသွားပြီဆိုရင်ကျွန်တော်တခြားနည်းလမ်းနဲ့လည်းငွေရှာလို့ရတယ်နည်းလမ်းလေးတွေရှိပါသေးတယ်နောက်ဆုံးတစ်ခုအနေနဲ့ကတော့ကျွန်တော်တို့ဒီ Facebook မှာ blogging လုပ်တဲ့ဟာပေါ့အခုစင်တော်တော်များများက food blogger တို့ food video တို့အစားအသောက်တွေစားပြတဲ့ဟာမျိုးတွေလုပ်ပြီးတော့ရိုက်ပြီးတော့တင်ကြရတယ်ပေါ့နော်အဲ့တော့ video လေးက engaging နဲ့ရန်ဖြစ်လာပြီလူကြည့်တဲ့ရန်များလာပြီဆိုတဲ့အခါကျရင်ကျွန်တော်တို့မှာငွေရှာလို့ရလာနိုင်ပြီပေါ့အဲ့တော့နောက်ဆုံးတစ်ခုအနေနဲ့ကတော့ကျွန်တော်တို့ Facebook မှာ blogging လုပ်တာပေါ့အဲ့တော့ဒီကောင်ကလည်းကျွန်တော်တို့ကကိုယ့်ရဲ့ဒီ niche မှန်ကိုသိဖို့လိုတယ်နော်ဒီ video တွေ content creation လုပ်မယ်ဆိုရင်YouTube မှာလုပ်တယ်လို့မျိုးပေါ့နော်ကိုအနေနဲ့ဘယ်လိုနေပေကိုအဓိက target ထားပြီးလုပ်မှာလဲ food blogger လုပ်မှာလားနော် tag ပိုင်းနဲ့ပတ်သက်ပြီးတော့ tutorial တွေရှင်းပြတဲ့ပိုင်းတွေလုပ်မှာလား morning ဝေရှာတဲ့နည်းလမ်းတွေကိုညဝေပေးတဲ့လူလုပ်မှာလားသို့မဟုတ်တခြားသောဒသနာတွေအကြောင်းအရာတွေသို့မဟုတ်ဒီစာအုပ်တွေ book sharing တွေ book review တွေညဝေပေးတဲ့လူလုပ်မှာလားကိုဘယ် fee ကိုထက်သန်မှုရှိတယ်အားသန်မှုရှိတယ်ဒီပေါ်မူတည်ပြီးတော့ချင်းရွေးပါပြီးတော့ဒါရှိပြီဆိုရင်ကို Facebook page create လုပ်ရမယ်เนาะပြီးရင်ကျွန်တော်တို့ contact plan ဒီမှာလဲ contact plan လိုအပ်တယ်เนาะဘယ်နေ့ပဲချိန်မှာပါရီတင်လဲတစ်ပတ်တစ်ခါတင်သွားမယ်ဟိုမှာတစ်လစာ contact plan ဆွဲမယ်เนาะအဲ့ contact တွေမှာဘာအကြောင်းအရာတွေတင်သွားမလဲဒီပေါ်မူတည်ပြီးတော့ content creation တွေလုပ်သွားမယ်ပေါ့နော်ဆိုတော့ content creation လုပ်ပြီးတော့နောက်ဆုံး process အနေနဲ့ဒီမှာလဲကျွန်တော်တို့က monetization process တွေကိုကျွန်တော်တို့ရှောင်ရမယ်အဲ့တော့ monetization Facebook ကနေဝင်ငွေရတဲ့နည်းလမ်းလေးတွေကကျွန်တော်တို့ကဒီ video တွေ content တွေတင်ဆက်မယ်ဆိုရင်ကျွန်တော် Instagram ads ကနေပြီးတော့ငွေရနိုင်တယ်အဲ့တော့ Instagram ads ရဖို့အတွက်လည်းကျွန်တော်တို့ကဒီ process လေးတွေ criteria တွေသတ်မှတ်ထားရရှိတယ်เนาะဒါကလည်းကျွန်တော်ဒီအကြောင်းအရာတွေကျွန်တော်ဒီ detail တော့ရှင်းမပြတော့ဘူးကျွန်တော်နောက် video တွေမှာတော့ Facebook ကနေငွေရှာနည်းတွေ YouTube ကနေငွေရှာနည်းတွေကိုကျွန်တော် detail video တစ်ခုချင်းစီလုပ်ပြီးတော့ကျွန်တော်ရှင်းပြပေးပါမယ်ပြီးရင်နောက်တစ်ခုကကျွန်တော်တို့ကဒီ brand promote လုပ်ပြီးတော့လည်းငွေရှာလို့ရတယ်เนาะ brand တွေကိုကြော်ညာပေးတာပေါ့ဥပမာအစားအသောက်ဒီ food blogger တွေအနေနဲ့ဆိုရင်ဒီ food အစားအသောက်တွေကိုကျွန်တော်တို့ကကိုစားနေနေပေးမှာချထားပေးပြီးတော့သို့မဟုတ်အဲ့အစားအသောက်ကိုစားပြတာမျိုးဖြစ်ဖြစ်ဒါဒီလိုလုပ်ရင်းနဲ့လည်းသူတို့ကငွေရတာမျိုးတွေရှိတယ်เนาะ cosmetic beauty blogger တွေဆိုရင် cosmetic ပစ္စည်းတွေကို review လုပ်ပြရင်းနဲ့ငွေရတာမျိုးတွေရှိတယ်ပေါ့နော်ဒါလေးနဲ့လည်းကျွန်တော်ငွေရှာလို့ရတယ်ပြီးနောက်နေ့ကတော့အခုဆိုရင် Facebook ကနေ star ဆိုတဲ့ဟာလေးတွေတွေ့တယ်မလား star ကလည်းဒီ fans တွေစီကနေငွေပေးတဲ့သဘောပဲ Facebook ကဒီတချို့ဆိုရင်ကျွန်တော်တို့မြန်မာပြည်နေနဲ့ဆိုရင် direct Facebook Instagram ads တွေကိုရှောက်လို့မရဘူးဒါပေမဲ့ဒီလိုမျိုး fans တွေစီကနေငွေရတဲ့ star တွေပုံစံမျိုးတွေကျွန်တော်ရှောက်လို့ရတယ်အဲ့တော့အဲ့ဒါဆိုရင် fans တွေက$5 $10စသဖြင့်ပေါ့နော်ကိုယ့်ရဲ့ video လေးကိုချစ်ကြတယ်ဆိုရင်ပတ်စံပေးပြီးတော့အဲ့ရနေငွေတွေရှာလို့ရပါတယ်အဲ့တော့တခြားဒီထဲမှာမပါတဲ့နီလန်းတွေနဲ့လည်းကျွန်တော်ငွေရှာလို့ရတဲ့ process နီလန်းလေးတွေရှိသေးတယ်ပေါ့နော်ဒါကတော့ကျွန်တော် Facebook ကနေငွေရှာလို့ရတဲ့နီလန်း video လေးတစ်ခုကျွန်တော် detail လုပ်ပြီးတော့မှအိမ်မှာကျွန်တော်အသေးစိတ်လေးရှင်းပြပါမယ်နော်အဲ့တော့တခြားနီလန်းတွေလည်းအများကြီးရှိပါသေးတယ်အဲ့တော့အသေးစိတ်သိချင်တော့ကျွန်တော်နောက်ပိုင်းကျွန်တော်ဒီ Facebook ကနေငွေရှာလို့ရတဲ့နီလန်းလေးတွေကိုကျွန်တော်တို့ detail ရှင်းပြဖို့ကျွန်တော် video content လေး create လုပ်ပြီးတော့ကျွန်တော်တင်ဆက်ပေးပါဦးမယ်။ကဲဒီနေ့မှာတော့ကျွန်တော်ကဒီ2022ခုနှစ်မှာကျွန်တော် online ကနေငွေရှာလို့ရတဲ့နီလန်9ခုကိုကျွန်တော်ရှင်းပြခဲ့တာပဲဖြစ်ပါတယ်။ကဲအားလုံးဆောင်နေကြည့်ပေးကြတဲ့အတွက်အရင်ကိုကျေးဇူးတင်ပါတယ်ခင်ဗျာ။နောက် video လေးမှာလည်းကျွန်တော်ဒီထက်ကောင်းတဲ့ content လေးတွေကိုတင်ဆက်ပေးမှာဖြစ်လို့ဆက်လက်ပြီးစောင့်မျှော်ကြည့်ရှုပေးဖို့လည်းပန်ကြားချင်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ။